ดูดีเนี่ยเล่นท่าผิดเล่นท่าเล่นท่าผิดแล้วอืมคณะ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 ประสุขนะอาจินดูดีเนี่ยนี่กูกูกากไว้อีเนี่ยโคดูดีอัตชงเลยนี่เนาะอาจินดูดีเนี่ยงาจอกอัตชงอีเนี่ยโคดูดีอัตยาเลยนี่เนาะเยซูပြောเลยเนาะถูกต้องนะดิจําไปตะบอป่าวล่ะงาจอกอัตชงอีอัตยาเหมเนี่ยกูกูกูอัตตลุอองกากไว้อัตชงเหมเนี่ยพะย่ะจนพอปะล่ะเปียวๆเหมเนาะเอ้อล่ะกะงาကိုရငါဆိုတဲ့အတ္တိအတ္တငါအမျိုးငါလူမျိုးငါငါချာငါဆရာငါတပည့်ငါငွေနော်ငွေငါငါငါဆိုတဲ့ဟာကာကွယ်တာလေနော်အဲ့ဒါကပါလေဆိုရင်ပေါ့တချို့လူကလေအယမ်းမှန်ချင်တယ်နော်ကိုမနာကိုမနာအယမ်းပြချင်တယ်ဟုတ်လားခဏခဏခဏမချောင်းနဲ့မချောင်းနဲ့နော်ကိုမနာအယမ်းကိုမနာအယံပြချင်တယ်ဟုတ်လားချစ်နော်ချစ်တယ်နော်တူလေးနော်ကိုမနာအယံပြချင်တယ်ဟုတ်လားတချို့လေဟိုငါမဆိုင်နာပြီးတော့ကိုမနာအယံပြချင်တယ်အယံပြောချင်တယ်ငါမနဲ့ကွာငါနဲ့မဆိုင်ဘူးဆိုအယံပတ်ထုတ်ချင်တယ်လေပြီးတော့အမားနာကောင်းတယ်ပြီးတော့အမားလေအမားကိုလည်းသူကပါခေါ်တယ်ကဲကဲပေတရုကွာပေတရုယေရှုကိုတုံးခံရင်းပြတယ်ဒါပဲသူကသူကခွဲတာဒီရင်ရှင်ရဲ့ဆိုသူမရက်တည်ရဲဘူးเนาะဆိုတော့ခမအပြစ်ရှိလိုက်သူများစီပုံချတာသူကမျက်နှာကောင်းယူတာတာမျိုးသတိထားเนาะမျက်နှာကောင်းအရန်ယူတတ်တယ်အပြစ်ရှိသူများစီပုံချတယ်เนาะမရက်တည်ရဲဘူးเนาะခဏတော့တော့ချစ်တယ်เนาะချစ်တယ်เนาะတော်လားမရက်တည်ရဲဘူးเนาะတကြောင်မို့ဟိုဟာလေအရမှန်ချင်းနဲ့သတိထားเนาะအရမှန်ချင်းနဲ့ဒီတွေဒါကိုကိုကောက်ွယ်တာပဲงามมาบูงามเนี่ยมาใส่งูงาอย่ามาเนี่ยอะไรครับเนี่ยอัตชงมั้ยเนาะพี่รอกูกูมาเนี่ยสู้อย่าเปียวชินน่ะดิงาเนี่ยมาใส่บูม้าลายม้าลายครับเนี่ยที่ตาบูไม่อยู่เลยตะล่ะโหตู้เจ้าโหงาตะเป้เจ้าตามอยู่เลยเนาะตะล่ะหัวเลยจนอพอชามาเลยกว่าใส่มวยครับใส่มวยคายล่ะฮะติก้านโหต้องคู่ล่ะก็ตัวเนี้ยติปิ่นต้องคู่เลยกว่าตาหนอจี้ๆเลยเลงาปิ่นเสปิ่นต้องคู่เลยတော့ตัวเนี้ยล่ะပြောล่ะบ่ဆိုတော့ခင်ဗျားအပြစ်ပုံမများဟာငါတပည့်ချာဘာမှမရနော်ဟုတ်တယ်လို့မိုင်းကျွန်တော်တာဝန်ယူမယ်လို့ဆက်လာဒီလိုပြောရတယ်နော်ကိုတာဝန်ယူလိုက်တာလေနော်ကိုအမားကိုတပည့်အမားနဲ့ကိုအမားပဲကိုတာဝန်ယူလိုက်တယ်မာဒါကြောင့်မို့ခင်ဗျားနော်သတိထားနော်အဲ့ဒါနော်ဆိုတော့ကိုကိုအယမ်းမှန်ခြင်းနဲ့ကောင်ကိုမှန်နေဆိုအယမ်းပြခြင်းနဲ့ကောင်အယမ်းတက်တည်ထူခြင်းနဲ့ကောင်ဆက်လာကိုတက်တည်အယမ်းထူခြင်းနဲ့ကောင်သတိထားနော်အဲ့ဒါကခင်ဗျားငါမသိလို့ငါကိုခင်ဗျားမွေးထားတာเยชูอัตชิขึ้นมาปีล่ะตาเป้งาจ้องอัตชงเลยสุดาก็เยชูจ้องเนาะกูงาปีค้านล่ะเนาะขมยาตึกมากากวยเนี่ยพี่ขมยาตาวุ่นอยู่ไม่จ้องเนี่ยล่ะอำมาผิดล่ะเนาะไม่จ้องเนี่ยเนาะผิดได้ผิดเนาะผิดเนาะก็งานนี้เยชูปีนกำมือนะผิดเนาะโตเลยล่ะโตกรีโตกรีโตกรีผิดอย่างนี้โตกรีကိုကိုလေးဘာတန်းဘာတန်းငာတောင်းနေမတောင်းနေဖြစ်တယ်ဗျာဟာယေရှုပြောတဲ့တိုးကလေးဆိုအခုမှပဲเนาะဖြစ်เสียတကယ်ကောင်းတာပဲတိုးလေးဖြစ်เสียကောင်းတယ်ဖြစ်เสียကောင်းတယ်ဥတူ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 အတူတူတူတူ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 ဖြစ်เสียကောင်းလိုက်တာချင်းတိုးလေးမတွေ့ဘူးတဲ့ကလေးလေးချင်းเนาะတိုးကလေးเนาะတစ်တစ်တစ်อ่าเยซูပြောတဲ့တူကလေးလဲချစ်စရာလေးချစ်စရာကြီးချစ်တော်လေးချစ်စရာလေးချစ်စရာလေးတူကလေးချစ်စရာလေးချစ်ဆန်းချစ်စရာလေးအာအဘွားပြင်းမယ်တော့ဆက်ဟာတော်ပြီโอเคเนาะတာမယ်เนาะဘိုင်ဘိုင်